မျိုးသမီးအင်္ဂါနဲ့ပတ်သက်ပြီးတီးကောင်းစရာအချက်30ချက်အမျိုးသမီးအင်္ဂါဆိုတဲ့အတန်ကြားလိုက်ရရင်ကိုလူအများစုကရှက်တလို့ကြောက်တလို့ဖြစ်သွားတတ်ကြပါတယ်ကျွန်တော်တို့နိုင်ငံလိုယဉ်ကျေးမှုအစဉ်လာများပြားတဲ့နိုင်ငံမပြောနဲ့အမေရိကန်လိုပွေလင်းမှုရှိတဲ့နိုင်ငံမျိုးမှာတောင်2016ခုနှစ်ကစစ်တမ်းအရအမျိုးသမီးငယ်65%ခန့်ဟာဗဂျိုင်နာဆိုတဲ့စကားအစားတခြားအသုံးအနှုန်းတွေကိုသာသုံးကြကြောင်းတွေ့ရှိခဲ့ရပါတယ်အမျိုးသမီးအင်္ဂါကိုဘယ်လိုပဲခေါ်ကျွန်တော်တို့အားလုံးသဘောတူရမယ့်အချက်တစ်ချက်တော့ရှိပါတယ်။အဲ့ဒါကတော့အမျိုးသမီးအင်္ဂါတွေဟာလူသားတွေမျိုးဖွားဖို့အတွက်အရေးပါတဲ့အရာတစ်ခုဖြစ်ပြီးလိင်ပိုင်းဆိုင်ရာစိတ်ကျေနပ်မှုအတွက်အရေးပါတဲ့နေရာမှာပါဝင်တဲ့ခန္ဓာကိုယ်အစိတ်အပိုင်းတစ်ခုလည်းဖြစ်ပါတယ်။အမျိုးသမီးအင်္ဂါနဲ့ပတ်သက်ပြီးသိကောင်းစရာအချက်30ချက်ကမ္ဘာလူဦးရေကွယ်လောက်နီးပါးဟာအမျိုးသမီးတွေဖြစ်ပေမဲ့မျိုးဖွားမှုစနစ်မှာအရေးပါတဲ့အမျိုးသမီးအင်္ဂါတွေအကြောင်းလူတွေသိမသိကြပါဘူး။ဥပမာအင်္ဂလိပ်စကား vagina ဆိုတာလက်တင်ဘာသာစကားဓာအိမ်အဆွတ်ဆိုတဲ့စကားမှာဆင်းသက်လာတယ်ဆိုတာသိတဲ့လူတော်တော်နည်းပါလိမ့်မယ်။တင်ကိုယ်တိုင်လည်းမသိသေးဘူးဆိုရင်နောက်လာမယ့်စာပိုက်တွေမှာအမျိုးသမီးအင်္ဂါတွေရဲ့စိတ်ဝင်စားစရာအချက်တွေကိုဆက်လက်လာလိုက်ကြရအောင်။နံပါတ်1 vagina ဆိုတဲ့အဓိပ္ပာယ်ကိုသင်ဘယ်လိုသိထားပါသလဲ။ဒီအချက်ကတော့ကျွန်တော်တို့ပထမဆုံးနားလည်ရမယ့်အချက်တစ်ချက်ပါ။ vagina လို့ပြောလိုက်တာနဲ့စာဖတ်သူတို့အနေနဲ့အမျိုးသမီးတွေရဲ့ခန္ဓာကိုယ်အောက်ပိုင်းမှာအင်္ဂါတစ်ခုလို့နားလည်နေပါလိမ့်မယ်။ဒါပေမဲ့ဒါကအဖြေမှာပါ။တကယ်တော့ vagina ဆိုတာအမျိုးသမီးမျိုးဖွားအင်္ဂါစုထဲကအစိတ်ပိုင်းတစ်ခုရဲ့နာမည်သာဖြစ်ပါတယ်။တကယ်တော့ vagina ဆိုတာ vulva လို့ခေါ်တဲ့မိန်းမနမိတ်ဝါးပါဆောက်ပြီးသားအိမ်ထိဆက်သွယ်ထားတဲ့ကြွက်မပြွန်ကြောင်းတစ်ခုကိုသာခေါ်တာဖြစ်ပါတယ်။ကျွန်တော်တို့ vagina လို့ထင်နေတဲ့အမျိုးသမီးအင်္ဂါပြင်ပအစိတ်ပိုင်းတွေဟာ vulva လို့ခေါ်ပြီးvulva ဟာမိန်းမအင်္ဂါနှုတ်ခဲနဲ့မိန်းမအင်္ဂါအကြည့်ကိုပါဝင်တဲ့ပြင်ပအစိတ်ပိုင်းတွေကိုခေါ်တာပါ။ vagina သားအိမ်လမ်းကြောင်းတွေရဲ့အလျားကဘယ်လောက်ရှိလဲဆိုတော့2.9 လက်မကနေ3.3 လက်မအထိရှိနိုင်ပြီးလိင်ဆက်ဆံရင်ချင်းစိတ်ပြင်းပြနေတဲ့အချိန်မှာတော့4.3 လက်မကနေ4.9 လက်မအထိရှည်လျားနိုင်ပါတယ်။ဒါကြောင့် vagina ဆိုတာအမျိုးသမီးအင်္ဂါနမိတ်ဝါးတွေဖြစ်တဲ့မြင်ရတဲ့အမျိုးသမီးအင်္ဂါနှုတ်ခမ်းနဲ့အမျိုးသမီးအင်္ဂါအကြည့်ကိုအသားအိမ်ကိုဆက်သွယ်ပေးထားတဲ့ကြွက်မာပြွန်ကြောင်းတစ်ခုကိုသာခေါ်တာဖြစ်ပါတယ်။နံပါတ်2အမျိုးသမီးအင်္ဂါထဲမီးရက်လာချိန်တွင်ရာသီသွေးထွင်းရန်ထည့်ရသောအတောင်လီတစ်ခုဝင်သွားနိုင်ပါဘူး။တချို့ကတော့ယုံတန်းစကားတွေကိုကြားဘူးပါမှာ။ဒါပေမဲ့အမျိုးသမီးအင်္ဂါထဲကိုမီးရက်လာချိန်တွင်ရာသီသွေးထိန်းရန်ထည့်ရသောအတောင်လေးတွေတောင်လုံးဝမဝင်သွားနိုင်ပါဘူး။ tampon တွေဟာအရွယ်အစားမျိုးစုံရှိနိုင်ပြီးရာသီသွေးစစ်မှုများပြားတဲ့အချိန်မှာသုံးရတဲ့ super tampon တွေရဲ့အလျားက 13.5 စင်တီမီတာ 5.3 လက်မအထိနဲ့အကျဉ်းက 1.6 စင်တီမီတာ 1.6 လက်မအထိရှိနိုင်ပါလေ။ဒါပေမဲ့ vagina ရဲ့တိုက်ပိုင်းအဝကအရန်သေးလွန်းတဲ့အထွတ်ဒီ tampon အတောင်တွေတားအိမ်ထဲဝင်ဖို့ဆိုတာလုံးဝမဖြစ်နိုင်ပါဘူး။တကယ်လို့ tampon ဝင်သွားမယ်ဆိုရင်လည်းဆေးကန်းသွားကပြန်လဲထုတ်ရောက်နိုင်ပါလေ။ tampon ကိုအချင်းအကြာကြီးအထဲထဲမှာထားမယ်ဆိုရင် toxic shock syndrome လို့ခေါ်တဲ့သွေးအဆိပ်သက်ခြင်းကိုဖြစ်စေနိုင်ပါတယ်။နံပါတ်3ခန္ဓာကိုယ်လေ့ကျင့်ခန်းလုပ်တာက vagina အပေါ်ကောင်းကျိုးသက်ရောက်နိုင်ပါတယ်။ကာယလေ့ကျင့်ခန်းဆိုတာကလိင်မှုကိစ္စပြုလုပ်တာကိုရည်ညွှန်းတာတော့မဟုတ်ပါဘူး။ဒါပေမဲ့လေ့လာချက်အရာပုံမှန်လိင်မှုကိစ္စရှိနေတာကအမျိုးသမီးအင်္ဂါကျန်းမာရေးအပေါ်ကောင်းကျိုးဖြစ်စေတယ်လို့သိရှိပါတယ်။အထက်ကပြောခဲ့တဲ့ကာယလေ့ကျင့်ခန်းဆိုတာကတင်ပတ်ဆုံးရှိအယူနေရဲ့လေ့ကျင့်ခန်းတွေကိုဆိုလိုတာပါ။ဒီလေ့ကျင့်ခန်းတွေကို Kegel လေ့ကျင့်ခန်းတွေလို့လည်းခေါ်ဆိုပါတယ်။ Kegel လေ့ကျင့်ခန်းတွေဟာအမျိုးသမီးတွေစီမထိန်နိုင်မှုကိုကာကွယ်ပေးနိုင်ပါတယ်။လေ့လာချက်အရ Kegel လေ့ကျင့်ခန်းတွေဟာလိင်မှုဆိုင်ရာစိတ်ကျေနပ်မှုကိုလည်းတိုးမြှင့်ပေးနိုင်တယ်လို့သိရှိပါတယ်။ Kegel လေ့ကျင့်ခန်းတွေဟာ vagina တွေကိုတင်းကျပ်စေပြီးလိင်မှုကိစ္စပြုလုပ်ဆောင်ချိန်မှာပိုပြီးခံစားချက်ပိုကောင်းစေလို့အထွတ်အထွတ်ရောက်ဖို့အလွယ်ကူထိစေနိုင်တယ်လို့သိရှိပါတယ်။နံပါတ်5 vagina ကိုတာသရာဆက်ပြောများနဲ့မစိုးကြမိပါစေ။အမျိုးသမီးအင်္ဂါတွေတန့်ရှင်းစေဖို့ဆိုပြီးအနံ့ဝင်တဲ့ဆက်ပြောများနဲ့ရေမွေးဝင်တဲ့ဆက်ပြောများနဲ့မတန့်ရှင်းသင့်ပါဘူး။ဒီလိုဆက်ပြောများနဲ့အမျိုးသမီးအင်္ဂါကိုတန့်ရှင်းခြင်းဟာအမျိုးသမီးအင်္ဂါထိကတဘာဝဘက်တီးရီးယားပိုးတွေကိုနှောက်ယှက်သလိုထစ်ပြီးဘက်တီးရီးယားကူးစက်ရောဂါတွေကိုထိစေနိုင်ပါတယ်။တကယ်တမ်းကတော့အမျိုးသမီးအင်္ဂါတွေဟာတဘာဝအတိုင်းသူ့ဘာသာတန့်ရှင်းလုပ်နေတာကြောင့်အလွန်အကျွေးစိတ်မပူသင့်ပါဘူး။အမျိုးသမီးအရွယ်မျိုးစုံဟာသူတို့ရဲ့လိင်အင်္ဂါတွေတန့်ရှင်းနေဖို့အတွက်အလွန်အကျွေးလုပ်တတ်ကြတော့ကျင်းဆက်ခြင်းနာကျင်ခြင်းတဲ့ရားရန်ခြင်းတွေဖြစ်တတ်ပါတယ်။အမျိုးသမီးလိင်အင်္ဂါတွေဟာထိခိုက်လွယ်တဲ့အင်္ဂါတွေပါ
တနေ့တစ်ခါရေးနဲ့စောချင်းနဲ့လုံလောက်ပါပြီလို့တားဖွာမီရဲ့ပါမုန်ခါထစ်တော်ဒေါက်တာဆန်ဂျီတာအနီဟော့ထရီက Telegraph သတင်းစာနဲ့တွေ့ဆုံချိန်မှာပြောခဲ့ပူပါတယ်။နံပါတ်6တင်စားတဲ့အစားအစာတွေကတင်းရဲ့လင်းအင်ကလည်းအနံ့ကုန်တက်ရောက်မှုရှိပါတယ်။လင်းအင်ကတွေရဲ့အနိုင်တပြောကင်းစေခြင်းရင်ရေမွေးစပြောများထုံးဆွဲနေမယ့်အကြားအစားအသောက်ပိုင်းကိုအဆင်ခြင်ရပါမည်။အနံ့ပြင်းတဲ့အစားအစာတွေဖြစ်တဲ့ကြက်သွန်ရည်နဲ့ကြက်သွန်ရာတွေစားခြင်းဟာအမျိုးသမီးအင်ကအနံ့ပြင်းနှံခြင်းကိုထိစေနိုင်ပါတယ်။မှတ်သားစရာတစ်ခုကတော့တင်းရဲ့လင်းအင်ကရဲ့အနံ့ကတိတိတသားပြောင်းလဲသွားမယ်ဆိုရင်တော့ဒါဟာကူးစက်ရောဂါတစ်မျိုးခံစားနေတဲ့လက္ခဏာတစ်မျိုးလည်းဖြစ်ပါတယ်။ဒီလိုချိန်ဆိုရင်တော့အစေးကန်းကိုတွားရောက်ပြသတင်ပါတယ်။နံပါတ်9အမျိုးသမီးလိန်အင်ကအကျိမှာနောက်ကျောထောင်ပေါင်းများစွာရှိပါတယ်။အမျိုးသမီးလိန်အင်ကအကျိဟာဗဂျိုင်နာဆိုတဲ့သားအိမ်လိုင်းကြောင့်အစိပ်ပိုင်းထဲမှာမပါပါဘူး။အမျိုးသမီးလိန်အင်ကအကျိဟာလိန်မှုပိုင်းဆိုင်ရာမှာခံစားချက်ကောင်းစေဖို့အတွက်အရေးပါတဲ့အင်ကတစ်ခုချစ်ပြီးတိတ်မပြောတဲ့အချက်တစ်ခုကအမျိုးသမီးလိန်အင်ကအကျိရဲ့တိုက်ပိုင်းလေးတစ်လင်းပါတယ်။နောက်ကျောထုံ8000ကောက်ပါဝင်ပါတယ်။ဒီပမာဏဟာအမျိုးသားလိန်အင်ကတွေမှာပါဝင်တဲ့နောက်ကျောတွေထက်နှစ်ဆပိုများပါတယ်။ဒါကြောင့်အမျိုးသမီးတွေရမျက်တွေကျွတ်ဖို့အတွက်အရေးပါဆုံးနေရာတစ်ခုဖြစ်နေတာဖြစ်ပါတယ်။ဒါပြင်လက်တလောလေ့လာချက်တွေအရအမျိုးသမီးလိန်အင်ကအကျိဟာလိန်မှုဆိုင်ရာစိတ်လှုပ်ရှားနေချိန်မှာဆိုရင်300%ထိအရွယ်အစားကြီးမားနိုင်တယ်လို့တွေ့ရှိခဲ့ပါတယ်။နံပါတ်9ဗဂျိုင်နာကလေးမလဲတတ်ပါဘူး။အမျိုးသမီးအားလုံးတစ်ချိန်မဟုတ်တစ်ချိန်ကြုံဘူးကြမယ့်အရာတစ်ခုကဗဂျိုင်နာမှာထိန်းချုပ်လို့မရနိုင်တဲ့လေထွက်ခြင်းပါ။ဒါကို queefing လို့ခေါ်ပါတယ်။ queefing ဟာဗဂျိုင်နာထဲမှာပိတ်ထုတ်နေတဲ့လေတွေအပြင်ထွက်သွားခြင်းပါ။ဗဂျိုင်နာဆိုတာပြွန်ဖြောင်းချောင်းကြီးမဟုတ်ပါဘူး။ဗဂျိုင်နာခွေနေတဲ့အချိန်မှာအတွန့်ချောင်းပုံစံဖြစ်နေပြီးဒီအထဲမှာလေတွေခိုနေတတ်ပါတယ်။ဒီလိုခိုနေတဲ့လေတွေဟာဗဂျိုင်နာအနေထားပြောင်းလဲသွားရင်ပြန်ထွက်သွားတတ်ပါတယ်။ဒါဟာအဆောင်လန်းချောင်းကဘက်တီးရီးယားတွေကြောင့် gas တွေထွက်ခြင်းနဲ့လေလေခြင်းနဲ့မတူပါဘူး။ဒီလိုမွေးလန်းချောင်းကလေထွက်တော့ကပုံမှန်ဖြစ်စဉ်တစ်ခုပါပဲ။ဒါဟာအများစုအမြင်အရလေလေလာမဟုတ်သလို gas တွေမဟုတ်တဲ့အတွက်အနံ့အသက်တွေမပါပါဘူး။ဒါပေမဲ့တချို့ရှားပါတဲ့ဖြစ်စဉ်တွေမှာတော့ဗဂျိုင်နာနဲ့စီလန်းချောင်း၊ဥလန်းချောင်း၊အဆောင်လန်းချောင်းတွေဆက်သွယ်နေတာမှာဗဂျိုင်နာတော့ gas ထွက်ခြင်းဖြစ်စဉ်ထင်နိုင်ပါတယ်။နံပါတ်9ဗဂျိုင်နာနဲ့ငါးရှားတို့ရဲ့ဆက်သွယ်မှုစာဖက်သူတို့တော့ဗဂျိုင်နာနဲ့ငါးရှားဆိုတာဘာကြီးလဲလို့တွေးမိမှာပါများ။ဒါပေမဲ့တင့်ရဲ့အင်ကအစိပ်ပိုင်းဟာတင်ထင်ထားတဲ့ထက်ငါးရှားတွေနဲ့ပိုတူပါတယ်။ဗဂျိုင်နာကထွက်တဲ့ချောစီတွေမှာ squalene ခေါ်တဲ့အယောင်မရှိရဲ့ hydrocarbon compound ပါဝင်ပြီးဒီ compound ကိုငါးရှားတွေရဲ့အသည်းမှာလည်းတွေ့နိုင်ပါတယ်။တခုမှသားစရာတစ်ခုကတော့ squalene compound ကိုအလှပြင်မစည်းတွေဖြစ်တဲ့အသားအရည်ဆူကြွေစေတဲ့ lotion တွေနေရောင်က cream တွေနဲ့ခေါင်းလင်းစီတွေမှာလည်းအသုံးပြုကြပါတယ်။ဒီနေရာမှာ vagina dentator ဆိုတဲ့အဆွဲတွေပါတဲ့ vagina ဟာအရှိကအမျိုးသမီးတွေအမျိုးသားတွေကိုအဒါမမပြူကြစေရန်ချောင်းလန့်ပြီးပြောကြတဲ့စကားတစ်ခုသာထပ်ပါတယ်။နံပါတ်10 G-spot တစ်ခုတည်းနဲ့မလုံလောက်ပါဘူး။ကျွန်တော်တို့အားလုံး G-spot ကိုကြားဘူးမှာ။ G-spot Grafenberg spot ဆိုတာဂျာမန်မီးဖွားပညာရှင် Ernst Grafenberg လို့ဂုဏ်ယူပြီးပေးထားတဲ့နာမည်တစ်ခုဖြစ်ပြီးလိင်ခံစားမှုမှာတုံ့ပြန်မှုကောင်းတဲ့ vagina area တစ်ခုကိုဆိုလိုပါတယ်။ပုံမှန်တိုင်း G-spot ဟာစီးလန်းချောင်းနဲ့အမျိုးသမီးမွေးလန်းချောင်းအဝကြားမွေးလန်းချောင်းရှေ့ပိုင်း9ကနေ10 cm 2.3ကနေ3.3လက်မအတွင်းမှာရှိပါတယ်။ G-spot ကိုကြားဘူးတယ်ဆိုရင် A-spot ကိုတော့ကြားဘူးကြပါလား။ A-spot ဆိုတာတိုင်းရင်ခေါင်းနဲ့စီးလန်းချောင်းအကြားမွေးလန်းချောင်းအတွင်းပိုင်းကိုခေါ်ပြီး anterior fornix erogenous zone လို့လည်းခေါ်ပါတယ်။ A-spot ကိုမလေးရှားလေ့လာရေးပညာရှင်ဒေါက်တာချူအာချီအန်ကရှာဖွေတွေ့ရှိခဲ့တာပါ။ဒီလေ့လာချက်အရလိင်ဆက်ဆံရေးမှာနာကျင်ခြင်းနဲ့ခြောက်သွေးချင်းခံစားနေတဲ့အမျိုးသမီးတွေရဲ့ A-spot ကို10မိနစ်ကနေ15မိနစ်ကြာလုံဆိုးပေးရင်15%တို့အမျိုးသမီးတွေကချက်ချင်းလိမ်မှုကိစ္စအထွတ်အထိပ်ရောက်ပြီးမွေးလန်းချောင်းချောစီကိုထွက်စေနိုင်တယ်လို့ဖော်ပြခဲ့ပါတယ်။ဒီလောက်ဆိုရင်တော့အမျိုးသမီးအင်္ဂါနဲ့ပတ်သက်ပြီးဟယ်လိုဆရာဝန်ပရိသတ်ကြီးစုံစုံလင်လင်သိလောက်ပြီးထင်ပါတယ်။အမျိုးသမီးမွေးလန်းချောင်းတစ်ခုရဲ့ရှုပ်ထွေးသောဖွဲ့စည်းပုံအခုလိုတိုးတက်လာတဲ့ digital ခေတ်ကြီးထဲမှာလိမ်မှုကိစ္စနဲ့အမျိုးသမီးခန္ဓာကိုယ်တွေရဲ့ပုံရိပ်တွေကိုလူအများစုပိုပြီးမြင်လာတွေ့လာကြပေမဲ့လူတိုင်းတိတိကျကျနားမလည်ကြပါဘူး။လိမ်မှုကိစ္စဟာလူတွေကိုပျော်ရွှင်စေပြီးတန်ရိုးစင်ကြိုးတွေနှောင်ဖွဲ့ရာမှာအရေးပါတဲ့အရာနဲ့စိတ်ပိုင်းဆိုင်ရာခန္ဓာကိုယ်ပိုင်းဆိုင်ရာကျန်းမာမှုအတွက်အရေးပါတဲ့အရာတစ်ခုဖြစ်တာကြောင့်ဒီလိုပျော်ရွှင်မှုတွေလိုချင်တဲ့လူအားလုံးသိထားတင်ပါတယ်။
အခုဒီဆောင်ပါထဲမှာတော့အမျိုးသမီးလိန်အင်္ဂါတွေရဲ့ဖွဲ့စည်းပုံနဲ့လိန်မှုကိစ္စခံစားခြင်းမှာဘလို့အခန်းကဏ္ဍကပါဝင်နေလဲဆိုတာကိုရှင်းလင်းပေးသွားမှာပါဒီစာပိုက်ထဲမှာ vagina အမျိုးသမီးမွေးလမ်းကြောင်း vulva အမျိုးသမီးအင်္ဂါနှုတ်ခမ်းဝနဲ့ clitoris အမျိုးသမီးအင်္ဂါစိတ်ကြောင်းအရှာရခတ်တဲ့ G-spot အကြောင်းဖော်ပြသွားမှာပါ vagina နဲ့ vulva ရဲ့အကြောင်းလေးပါ vagina ဆိုတာအမျိုးသမီးအင်္ဂါနှုတ်ခမ်းဝ vulva ကနေသားရင်ရဲ့အောက်ပိုင်းဖြစ်တဲ့သားရင်ခေါင်းကိုဆက်သွယ်ပေးထားတဲ့ကြွက်သားပြုံးချောင်းတစ်ခုဖြစ်ပါတယ်vagina ကိုမွေးလမ်းကြောင်းပြုံးလို့လည်းခေါ်ပါတယ်။ vagina ကနေဓမ္မတာလာချိန်မှာသွေးနဲ့ cell များစီးစိမ့်ပြီးလိင်မှုကိစ္စလှုပ်ဆောင်ချိန်မှာတုတ်ကောင်များကိုဖြစ်တန်းစေတဲ့အပြင်ကလေးမွေးဖွားခြင်းနဲ့အချင်းကျခြင်းတို့ဖြစ်ပွားရာအင်္ဂါတစ်ခုဖြစ်ပါတယ်။ကလေးမွေးဖွားရာမှာဖြစ်ပေါ်တဲ့နာကျင်မှုနည်းပါးစေရန်အတွက် vagina မှာနားကြောင်များအနည်းငယ်သာရှိပါတယ်။ကျမတို့ vagina လို့ထင်နေတဲ့အမျိုးသမီးလိင်အင်္ဂါပြင်ပအစိတ်အပိုင်းတွေဟာ vulva လို့ခေါ်ပြီး vulva ထဲမှာ labia majora လို့ခေါ်တဲ့အပြင်ဘက်နှုတ်ခမ်းသားနဲ့ labia minora လို့ခေါ်တဲ့အသွင်ဘက်နှုတ်ခမ်းသားစီလန်းကြောင်းနဲ့အမျိုးသမီးအင်္ဂါအစိတ်တို့ပါဝင်ကြပါတယ်။ vulva တစ်ခုချင်းရဲ့ပုံစံနဲ့အရွယ်အစားတွေဟာတစ်ယောက်နဲ့တစ်ယောက်မတူညီကြပါဘူး။အစ္စရေးနိုင်ငံဘန်ဂူရီယန်တက္ကသိုလ်ဆိုရိုကဆေးပညာဌာနမှာတာဖွားမိရပါမုခဖြစ်တဲ့ဒေါက်တာဟိမ်ခရစ်စီလေ့လာခဲ့တဲ့လေ့လာချက်တစ်ခုမှာအမျိုးသမီး32ချောင်းလူကိုလေ့လာခဲ့ပြီးအမျိုးသမီးတွေရဲ့ vulva ရဲ့အကျယ်နဲ့အလျားဟာတစ်ယောက်နဲ့တစ်ယောက်မတူညီကြပါကြောင်းကိုတွေ့ရှိခဲ့ပါတယ်မိမအင်္ဂါအစေတို့ဘဟုတ်လိန်ပိုင်းဆိုင်ရာယာကရတက်ကြွယ်ချင်းရဲ့မုခရန်တော်ပါလူတသောများများကတော့အမျိုးသမီးအင်္ဂါအစိတ်ဟာအမျိုးသမီးမွေးလမ်းကြောင်းအထက်ပိုင်းမှာရှိတဲ့အင်္ဂါအစိတ်ပိုင်းသာဖြစ်တယ်လို့ထင်ကြပေမဲ့ clitoris ဟာထင်ထားတဲ့အထက်ရှုထွေးသောအစိတ်ပိုင်းတစ်ခုပါ clitoris မှာအထင်ရှားဆုံးကတော့ဝိုင်းဝန်းလေတဲ့ထိပ်ဖြားလေးဖြစ်ပြီးဒီထိပ်ဖြားလေးကိုအမျိုးသမီးအင်္ဂါထိပ်အငုံအရွယ်ဖြင့်ဖောင်းထားပြီးစီးဖန်အယိုးတဲ့အောက်မှာတော့အမျိုးသမီးအင်္ဂါအစိတ်ရဲ့ကြံအစိတ်အပိုင်းများရှိပါတယ်clitoris တစ်ခုလုံးရဲ့ဖွဲ့စည်းပုံဟာအမျိုးသားလိင်အင်္ဂါတွေနဲ့ပုံစံတူကြပြီးစုစုပေါင်းအလျားကတော့9စင်တီမီတာကနေ17စင်တီမီတာအထိရှိနိုင်ပါတယ်။ clitoris ဟာထောင်မှတ်နိုင်တဲ့အင်္ဂါတစ်ခုဖြစ်ပြီးအမျိုးသမီးတွေလိင်စိတ်ထက်ကြွရာမှာအရေးပါဆုံးနေရာတစ်ခုလို့သတ်မှတ်ထားကြပါတယ်။ဒါအပြင် clitoris ဟာကိုလနီးညှိုးချိန်မှာစိတ်အလှုပ်ရှားဆုံးကာလရောက်ဖို့ရန်အတွက်ကိုအဓိကအကျဆုံးနေရာတစ်ခုလည်းဖွဲ့ပါတယ်။ clitoris တစ်ခုမှာနားကြောင်များအများကြီးပါဝင်ပြီး glands လို့ခေါ်တဲ့ clitoris ရဲ့ထိပ်ဖြားဝိုင်းလေးမှာတော့နားကြောင်များကပိုစိတ်တဲ့တာတိုက်ရှိနေပါတယ်။ဒီနားကြောင်များကလုံဆော်ခံရချိန်မှာ clitoris ရဲ့ထောင်မှတ်နိုင်တဲ့ tissue များကိုအသုံးပြုပြီးတုံ့ပြန်ကြပါတယ်။ clitoris ရဲ့ထိပ်ဖြားဝိုင်းလေးမှာနားကြောင်များစိတ်တဲ့တာရှိနေတဲ့အတွက်တွိုင်းဝိုင်လုံဆော်ခြင်းကသာလိင်စိတ်ဆိုင်ရာခံစားချက်ကိုမြင့်တက်စေမှာဖြစ်ပြီးဓာတ်ရိုက်လုံဆော်မိတ်ဆိုရင်တော့နားကြောင်များများလို့တဲ့အတွက်တုံ့ပြန်မှုပြင်းအားများနိုင်ပြီးနာကျင်နိုင်ပါတယ်။တို့ပေမဲ့အမျိုးသမီးလိင်စိတ်ဆိုင်ရာခံစားချက်ကိုလုံဆော်နိုင်တာ clitoris တစ်ခုတည်းမဟုတ်ပဲအမျိုးသမီးမွေးလမ်းကြောင်းအတွင်းမှာရှိတဲ့ G-spot ကလည်း clitoris နီးနီးလိင်စိတ်ဆိုင်ရာခံစားချက်ကိုလုံဆော်နိုင်တယ်လို့လူအများစုသိထားကြပါတယ်။ G-spot ဆိုတာတကယ်ရှိလားG-spot ဆိုတာ German သားဖွားပညာရှင် Ernest Grafenberg ကိုဂုဏ်ပြုပြီး Grafenberg spot လို့မှတ်ထားတာပါ။ G-spot နဲ့ပတ်သက်ပြီးကွဲပြားနေတဲ့အမြင်တွေအများကြီးရှိပြီး Grafenberg ဟာအမျိုးသမီးလိင်စိတ်ဆိုင်ရာခံစားချက်ကိုတိုးဖြင့်ပေးမိုင်တဲ့ G-spot ကိုရှာဖွေတွေ့ရှိခဲ့တဲ့အတွက်ဒီအစိတ်ပိုင်းကိုသူ့နာမည်နဲ့ဂုဏ်ပြုထားတာဖြစ်ပါတယ်။ဒီအသုံးနှုန်းကိုတော့ဒေါက်တာ Frank Ediago နဲ့လုပ်ဖော်ကိုင်ငယ်များက G-spot ဆိုတဲ့အသုံးနှုန်းကို Ernest Grafenberg အားဂုဏ်ပြုပြီး1982ခုနှစ်မှာလေ့လာချက်တစ်ခုမှာပထမဆုံးစတင်သုံးနှုန်းခဲ့တာပါ။မီးရနဲ့သားဖွားရတံနိုင်ငံတကာဂျာနယ်မှာဒေါက်တာ Adam Ostrensky ကတော့ G-spot ဟာအမျိုးသမီးမွေးလမ်းကြောင်းရဲ့ရှေ့ပိုင်းနံရံရဲ့နောက်ကြောင်များတစုတစည်းတည်းနဲ့ရှိတဲ့နေရာဖြစ်တယ်လို့ဆိုပါတယ်။
ဂျာမနီနိုင်ငံကိုလုံးဆေးတက္ကသိုလ်မှာပါမုခဖြစ်တဲ့ Dr. Anastasia Sportseris ကတော့ MRI Magnetic Resonance Imaging ပုံရိပ်တွေကိုအသုံးပြုပြီး G-Spot ရဲ့အတိအကျနေရာကိုလေ့လာခဲ့တာမှာ G-Spot ဟာအမျိုးသမီး100ရာမှာ62ယောက်ခောက်ပဲတူညီတဲ့တနေရာထဲမှာသာရှိကြောင်းကိုတွေ့ရှိခဲ့ပါတယ်။ပြောရရင် G-Spot ရဲ့အတိအကျနေရာကိုဘယ်ဆေးပညာရှင်ကမှတလုံးတလဝနဲ့သဘောမတူကြပါဘူး။အီတလီနိုင်ငံဘူလိုညာဆေးတက္ကသိုလ်မှာဒေါက်တာဗင်ဆန်ဇိုဖူပိုကတော့ G-Spot တိုက်ရှိကြောင်းကိုစိတ်ပညာနီးပြမို့လက်သက်မပြနိုင်သေးဘူးလို့သူ့လေ့လာချက်တစ်ခုမှာရေးသားခဲ့ပါတယ်။ဒါအပြင်သူကသူ့လေ့လာချက်ထဲမှာ G-Spot နဲ့ပတ်သက်ပြီးနောက်ပိုင်းမှာဒေါ်လာတန်းများစွာအကုန်ကျလာကြပါတယ်။အဲ့ဒီတွေက G-Spot ကိုချဲ့တွင်ခြင်း G-Spot ကြီးမအောင်လှုပ်ထားခြင်း G-Shot လို့ခေါ်တဲ့ G-Spot ရှိတယ်လို့ယုံကြည်ရတဲ့နေရာကိုကြီးမားလာအောင်အထီးတွေပိုကောင်းလာအောင်ခွဲစိတ်ပြင်မှုလုပ်ငန်းတွေကိုလုပ်လာကြတယ်လို့ဆိုခဲ့ပါတယ်။ဒေါက်တာဗင်ဆန်ဆိုဖူဖိုရဲ့ G-Spot မရှိကြောင်းအယူဆကိုဒေါက်တာပေါစ်ကလည်းဆေးပညာနည်းပြမှုခန္ဓာဗေဒဆိုင်ရာဖွဲ့စည်းပုံအပြမှုမှန်ကန်ကြောင်းထောက်ခံခဲ့ပါတယ်။ဒါကြောင့် G-Spot ဆိုတာလက်တွေ့သက်သေမပြရသေးတဲ့အရာတစ်ခုအဖြစ်သာကြန့်ရှိနေပြီး G-Spot ကြောင့်အမျိုးသမီးတွေလိင်စိတ်ဆိုင်ရာခံစားချက်မြင့်တက်တယ်ဆိုတာကလည်းလူပြောများပြီးလူရှိဝိုက်တော့အရာတစ်ခုအဖြစ်သာကြန့်ရှိနေပါသေးတယ်။ကိုလက်နီးညောချိန်မှာစိတ်အလုံရှားဆုံးကာလရောက်ရဲ့ဘာဖြစ်လဲအမျိုးသမီးတွေအော်ဂဇမ်ရောက်ဖို့အတွက်အဓိကကျတဲ့နေရာတွေနဲ့ဘာကြောင့်ရောက်ရတယ်ဆိုတာအခုချိန်ထိဆက်လက်ငင်းခုန်နေကြတော့အပိုင်းတစ်ခုပါအမျိုးသားတွေအော်ဂဇမ်ရောက်တဲ့အချိန်ဆိုတာသိတာပြီးရှင်းလင်းပေမဲ့စီးပညာရှင်တွေကတော့အမျိုးသမီးအော်ဂဇမ်လောက်ချင်းရဲ့ရည်ရွယ်ချက်နဲ့အဓိကကျတဲ့နေရာတွေအကြောင်းကိုအခုထိငင်းခုန်နေကြဆဲပါပဲခန္ဓာကိုယ်ပိုင်းဆိုင်ရာကြည့်ရမယ်ဆိုရင်တော့လိင်စိတ်ဆိုင်ရာခံစားချက်မြင့်တက်ခြင်းဟာရှင်းလင်းပါပဲဒေါက်တာပေါစ်ကတော့ရှင်းလေးပြောရရင်လိင်စိတ်ဆိုင်ရာခံစားချက်မြင့်တက်ခြင်းဟာတင်ပဆုံပိုင်းမှာသွေးစီးဆင်းခြင်းကြောင့်ထိရတာပါအမျိုးသမီးတွေမှာဆိုရင်ဒီသွေးစီးဆင်းခြင်းက clitoris ကိုကြီးမားထောင်မက်လာစေပြီးအမျိုးသမီးအင်္ဂါအဝဝေကြီးမားလာအောင်မွေးလန်းကြောင်းချောင်စေထွက်စေပါတယ်အာယုံခံစားချက်တစ်မျိုးတိုင်ရောက်သွားရင်တော့လိင်ခံစားချက်အထွတ်ရောက်ခြင်းထင်နိုင်ပါတယ်။နောက်ကြောင်းများကလိင်စိတ်ဆိုင်ရာခံစားချက်အပြင်းဆုံးအချိန်ကိုရောက်တဲ့အခါတင်ပဆုံပိုင်းမှာကြွက်သားများကိုဖြစ်ညစ်စေပြီးလိင်ခံစားချက်ကျေနပ်မှုကိုရရှိစေပါတယ်။ဒါကြောင့်ကိုလည်းနီးညိုးချိန်မှာစိတ်အလှရှားဆုံးကာလရောက်တယ်ဆိုတာနောက်ကြောင်းများရဲ့အလိုအလျောက်တုံ့ပြန်မှုတစ်ခုလို့သတ်မှတ်ရမှာပါ။မွေးလန်းကြောင်းအထွတ်ရောက်ခြင်းလားအမျိုးသမီးအင်္ဂါအစစ်အထွတ်ရောက်ခြင်းလားမွေးလန်းကြောင်းကြောင့်ခံစားချက်အထွတ်ရောက်တယ်ဆိုတာမှန်းနေတယ်လို့ဒေါက်တာဗင်ဆန်ဇိုဖူပိုကဆိုခဲ့ပြီးမွေးလန်းကြောင်းမှာလိင်ခံစားချက်အထွတ်ရောက်စေတဲ့ခန္ဓာကိုယ်ဖွဲ့စည်းပုံတွေမရှိပါဘူး။မွေးလန်းကြောင်းမှာလိင်ခံစားချက်အထွတ်ရောက်တယ်ဆိုတာဘေးနားက clitoris ကြောင့်ရောက်တာလို့သူကဆိုပါတယ်။လက်ချောင်းများနဲ့မိမိကိုယ်ကိုအာသာဖြည့်ခြင်းကြောင့်လိင်ခံစားချက်အထွတ်ရောက်ခြင်းဖြစ်နိုင်ပါတယ်။အဖော်တယောက်ညယ်ဆိုရင်ကိုလက်နီးညိုးချိန်မှာစိတ်အလှရှားဆုံးကာလရောက်ဖို့ရန်အတွက် clitoris ကိုလုံဆော်ပေးဖို့လိုတယ်လို့သူကဆိုပါတယ်။တခြားတစ်ဖက်မှာဆေးပညာပါမုခများကတော့အမျိုးသားအင်္ဂါနဲ့အမျိုးသမီးအင်္ဂါတို့ထိတွေ့ဆက်သွယ်ခြင်းဟာကိုလက်နီးညိုးချိန်မှာစိတ်အလှရှားဆုံးကာလတို့ရောက်စေနိုင်တာဖြစ်တယ်လို့ဆိုထားပါတယ်။ဒါပေမဲ့အမျိုးသမီးအင်္ဂါအစိတ်ပိုင်းတွေဟာတစ်ခုနဲ့တစ်ခုနီးစပ်နေတဲ့အတွက်လိင်ဆက်ချိန်မှာ clitoris ကိုထိတာတုံတာလုံဆော်ခြင်းတွေကိုဖြစ်စေနိုင်တဲ့အတွက်ဘယ်အရာကြောင့်ခံစားချက်အထွတ်ရောက်လဲဆိုတာကိုပြောတာခက်ပါတယ်အမျိုးသမီးတွေတယောက်နဲ့တယောက်လိင်ခံစားချက်အထွတ်ရောက်ခြင်းဆိုတာကလည်းမတူညီကြပါဘူးလက်ရှိလေ့လာခဲ့တဲ့လေ့လာချက်တစ်ခုမှာတော့အမျိုးသမီး6%ကသာလိင်ဆက်ချိန်တိုင်းမှာကိုလက်နီးညွှားချိန်မှာစိတ်အလှရှားဆုံးကာလကိုရောက်တယ်လို့ဆိုထားပါတယ်။လိင်ခံစားချက်ရရှိခြင်းဆိုတာတယောက်နဲ့တယောက်မတူညီကြပါဘူး။ clitoris ကြောင့်ခံစားချက်အထွတ်ရောက်တာပဲဖြစ်ဖြစ်တခြားလမ်းကြောင်းတွေကြောင့်အထွတ်ရောက်တာပဲဖြစ်ဖြစ်လိင်ခံစားချက်ကိုတိုင်းတာဖို့အကောင်းဆုံးနည်းလမ်းကတော့ကိုယ်တိုင်ပါဝင်ပတ်သက်ခဲ့တဲ့လူတွေရဲ့အတွေ့အကြုံအရာပဲတိုင်းတာနိုင်မှာပါ။အမျိုးသမီးတွေဘလို့အချိန်မျိုးမှာလိင်ခံစားမှုအထွတ်အရောက်ကြတယ်လဲလေးလာချက်တွေရတော့အမျိုးသမီးတွေကလိင်ဆက်ဆံခြင်းဘလို့ပုံစံမျိုးကိုစိတ်နဲ့တတ်တယ်လဲဆိုတာနဲ့အမျိုးသမီးတွေဘလို့အချိန်မျိုးမှာလိင်ခံစားမှုအထွတ်အရောက်ကြတယ်လဲဆိုတာတယောက်နဲ့တယောက်မတူပါဘူးလို့ဆိုထားပါတယ်အမျိုးသမီးတွေလိင်ခံစားမှုအထွတ်အရောက်ခြင်းအတွက်မိမိကိုယ်ကိုအမြင်ရဲ့အဖော်ထသူနဲ့လိင်ဆက်ဆံခြင်းပွင့်လင်းစွာစကားပြောဆက်သွယ်ခြင်းရဲ့ကအရေးပါနေပါတယ်
အမျိုးသမီးများနဲ့လိင်စိတ်အထွတ်အရောက်ခြင်းလိင်ခံစားမှုမှာအထွတ်ရောက်ဖို့ဆိုတာလိင်ဆက်ဆံခြင်းရဲ့အဓိကပန်းတိုင်တစ်ခုပါဒါပေမဲ့အမျိုးသမီးအများစုဟာသူတို့ရဲ့အသက်20ကနေ30အထိအချိန်ကာလတွေမှာလိင်ဆက်ဆံခြင်းမှာအထွတ်အရောက်ကိုမခံစားရပါဘူးကနေဒါနိုင်ငံ University du Quebec at Montreal လိင်မှုဗေဒဌာနမှာဒေါက်တာလေယိုဂျေဆေကွန်ဟာအမျိုးသမီးတွေလိင်ခံစားမှုအထွတ်အရောက်ခြင်းကိုမျက်မှောက်ခေတ်အပြာရုပ်ရှင်လောကတွေမှာဘလို့ပုံဖော်ကြတယ်လဲဆိုတာကိုလေ့လာခဲ့ပါတယ်။မျက်မှောက်ခေတ်နာမည်ကြီးအပြာရုပ်ရှင်50ခန်းကိုလေ့လာခဲ့ရမှာတော့ဒီဇကားရီထဲမှာ18.3%တို့အမျိုးသမီးတွေဟာလိင်ခံစားမှုအထွတ်အရောက်ကြောင့်သရုပ်ဖော်ထားတာကိုတွေ့ပြီးအမျိုးသမီးလိင်အင်္ဂါအဆစ် clitoris ကိုလှုံ့ဆော်ခြင်းကြောင့်လိင်ခံစားမှုအထွတ်အရောက်တယ်လို့ဖော်ပြထားတာ25%သာရှိကြောင်းဆိုထားပါတယ်။ဒါဟာမျက်မှောက်ခေတ်အပြာရုပ်ရှင်ကားများကအမျိုးသမီးတွေလိင်ခံစားမှုအထွတ်အရောက်ခြင်းကိုလွဲမှားစွာဖော်ပြထားတာပဲဖြစ်ပါတယ်။လက်တလောစစ်တမ်းများအရအမေရိကန်နိုင်ငံမှာ53%သောအမျိုးသားများကအပြာရုပ်ရှင်ကားများကိုကြည့်ကြပြီးအမျိုးသမီး25%သာကအပြာကားများကိုကြည့်ကြကြောင်းသိရပါတယ်။လူမှုစာနှုန်းတွေနဲ့သိပ္ပံပညာအရနီးမန်မန်အပြာရုပ်ရှင်ကားများကြောင့်အမျိုးသမီးတွေလိင်ခံစားမှုအထွတ်အရောက်ခြင်းကိုလူတွေလွဲမှားစွာနားလည်ထားကြပါတယ်။ဒါဆိုရင်သိပ္ပံပညာကတော့အမျိုးသမီးတွေလိင်ခံစားမှုအထွတ်အရောက်ခြင်းကိုဘလို့အဓိပ္ပာယ်ဖွင့်ထားသလဲ။ခံစားမှုအထွတ်အရောက်ဖို့အတွက်အမျိုးသမီးလိင်အင်္ဂါအစစ် clitoris ရဲ့အခန်းကဏ္ဍကဘလတ်ပါဝင်တယ်လေ။အမျိုးသမီးတွေလိင်ပိုင်းဆိုင်ရာစိတ်ကျဉ်တဲ့မှုရဖို့အတွက်ဘာတွေလိုချင်ကြသလဲဆိုတာဒီဆောင်ပါးထဲမှာတစ်ချက်ကြည့်လိုက်ရအောင်အမျိုးသမီးတွေဘလို့အချိန်မျိုးမှာလိင်ခံစားမှုအထွတ်အရောက်ကြသလဲဖင်လန်နိုင်ငံ Helsinki မြို့မှာ Population Research Institute တက္ကသိုလ်မှာပါမုခ Professor Osmo Kontula ရဲ့လေ့လာချက်တစ်ခုထဲမှာဖင်လန်နိုင်ငံမှာအမျိုးသမီး8000ကျော်ကိုစစ်ဆေးခဲ့ပြီးဒီလေ့လာချက်အရတော့အသက်35နှစ်အောက်သောအမျိုးသမီးအများစုကတော့သူတို့ရဲ့ပထမဆုံးလိင်ခံစားမှုအထွတ်အရောက်ခြင်းကိုတကိုယ်ရေးအာဖာဖြည့်ခြင်းမှာရတာဖြစ်ပြီးဒီလိုလိင်ခံစားမှုအထွတ်အရောက်ခြင်းဟာအသက်10နှစ်ဝန်းကျင်10နှစ်နဲ့13နှစ်အောက်အရွယ်တွေမှာဖြစ်ခဲ့တာလို့ဆိုပါတယ်။ဖင်လန်နိုင်ငံမှာပထမဆုံးလိင်ဆက်ဆံကြသောအမျိုးသမီးများရဲ့ဖြတ်မြအသက်အရွယ်ဟာ18နှစ်ဖြစ်ပြီးအများစုကတော့ပထမဆုံးလိင်ဆက်ဆံချိန်မှာလိင်ခံစားမှုအထွတ်အရောက်မရောက်ခဲ့ကြပါဘူး။ဒါအပြင်အမျိုးသမီး8000ကျော်အနက်4ပုံတစ်ပုံသားကအမျိုးသားအဖော်ဖြစ်သူနဲ့ပထမတစ်နှစ်အတွင်းမှာလိင်ဆက်ဆံရမှာတစ်ခါသာလိင်ခံစားမှုအထွတ်အရောက်ခဲ့တယ်လို့ဆိုခဲ့ကြပါတယ်။ဒီစစ်တမ်းတစ်ခုနဲ့ကောက်ချက်တစ်ခုကိုအကီးပြက်ချလို့မရနိုင်ပေမဲ့အမျိုးသမီးတွေလိင်ခံစားမှုအထွတ်အရောက်ဖို့ဆိုတာအမျိုးသားတွေထက်ပိုခက်ခဲတဲ့အရာဆိုတာကတော့သိကြပါတယ်။ပါမုခ Professor Osmo Kontula 2015ခုနှစ်မှာပြည်လွန်ခဲ့တဲ့လေ့လာချက်တစ်ခုထဲမှာတော့လိင်ဆက်ဆံကြတော့အမျိုးသမီးများအနက်6%ကလိင်ဆက်ဆံခြင်းတန်းအမြဲတမ်းလိင်ခံစားမှုအထွတ်အရောက်တယ်လို့ဆိုပြီး40%တော့အမျိုးသမီးတွေကတော့လိင်ဆက်ဆံခြင်းတိုင်းလို့လိင်ခံစားမှုအထွတ်ရောက်တယ်လို့ဆိုပါတယ်16%တော့အမျိုးသမီးတွေကတော့လိင်ဆက်ဆံခြင်းအများစုတိုင်းမှာခံစားမှုအထွတ်အရောက်တယ်လို့ဆိုပါတယ်38%တော့အမျိုးသမီးတွေကတော့လိင်ဆက်ဆံခြင်းတိုင်းခံစားမှုအထွတ်အရောက်မရောက်ပဲတခါတရံမှခံစားမှုအထက်အထွတ်အရောက်တယ်လို့ဆိုခဲ့ပြီးအသက်35နှစ်အောက်အမျိုးသမီး14%ကတော့အမျိုးသားအဖော်ဖြစ်သူနဲ့လိင်ဆက်ဆံခြင်းတိုင်းတခါမှလိင်ခံစားမှုအထွတ်အရောက်မရောက်ကြောင်းဖွင့်ဟခဲ့ပါတယ်1999ခုနှစ်ကနေလိင်ဆက်ဆံရင်ခံစားမှုအထွတ်အရောက်တဲ့အမျိုးသမီးအရေးအတွက်က56%ကနေ46%ထိကျဆင်းလာခဲ့တာကိုတွေ့ရပါတယ်။ဒါကြောင့်အမျိုးသမီးတွေလိင်ခံစားမှုအထွတ်အရောက်ဖို့အတွက်ဘာလိုအပ်တယ်လဲဆိုတာနဲ့ဘာကြောင့်ခံစားမှုအထွတ်အရောက်မရောက်တယ်လဲဆိုတာပါမုခ Professor Osmo Kontula လေ့လာခဲ့ရမှာတော့အမျိုးသမီးတွေလိင်ခံစားမှုအထွတ်အရောက်စေဖို့တော့တစ်ခုကစိတ်ခံစားမှုနဲ့ရင်းနှီးစွာပေါင်းသင်းမှုကြောင့်တွေ့ခဲ့ပါတယ်။ဒီအချက်တွေထဲမှာလိင်စိတ်ဘယ်လောက်ပြင်းထန်တယ်လဲဆိုတဲ့အချက်ရဲ့လိင်ပိုင်းဆိုင်ရာယဉ်ကျေးမှုရဲ့အဖော်ထွေသူနဲ့ဘယ်လောက်ပွင့်လင်းစွာစကားပြောဆက်သွယ်နိုင်တယ်လဲဆိုတဲ့အချက်၃ချက်ကလိင်ခံစားမှုအထွတ်အရောက်ဖို့အတွက်အရေးပါနေကြောင်းဆိုပါတယ်။လိင်ပိုင်းဆိုင်ရာယုံကြည်ဆိုတာအဲ့ရထဲမှာအမျိုးသမီးတွေဘယ်လောက်တက်ကြွခဲ့ယုံကြည်မှုကိုဆိုလိုတာပါ
လိန်ခံစားမှုအထွတ်အရောက်ဖို့အတွက်တခြားလိုအပ်တာတွေကတော့လိန်ဆက်ဆံမှုကိုဘယ်လောက်အာရုံစိုက်နိုင်တယ်လဲဆိုတာနဲ့နှစ်ဦးသားမြေစမ်းခရမ်းပြော့အဆင့်တွေကိုကောင်းမွန်စွာခက်ခဲမှုရဲ့အဖော်ထွေသူရဲ့လိန်ပိုင်းဆိုင်ရာကျွမ်းကျင်မှုတွေပါဝင်ပါသေးတယ်။အိမ်တုံရှိသောအမျိုးသမီး90%အများစုကလိန်ဆက်ဆံခြင်းမှာလိန်ခံစားမှုအထွတ်အရောက်တယ်လို့ပြောဆိုကြပြီးအဖော်မရှိသောအမျိုးသမီး40%ကတော့တကိုယ်ရေးအာသာဖြည့်ခြင်းမှာလိန်ခံစားမှုအထွတ်အရောက်တယ်လို့ဆိုခဲ့ကြပါတယ်။ဒါဟာအမျိုးသမီးတွေဟာတယောက်နဲ့တယောက်ကြိုက်တဲ့ပုံစံချင်းမတူကြောင်းပြနေတာဖြစ်ပြီးအဖော်နဲ့ပဲဖြစ်ဖြစ်တကိုယ်ရေးအာသာဖြည့်ခြင်းပဲဖြစ်ဖြစ်လိန်ခံစားမှုအထွတ်အရောက်နိုင်ကြောင်းကိုပြသနေတာဖြစ်ပါတယ်။လိန်ခံစားမှုအထွတ်အရောက်ခြင်းကိုအဓိကတားမြစ်ထားတဲ့အရာတွေကတော့ပင်ပန်းနေတဲ့စိတ်ဖိအားခံစားနေခြင်းရဲ့အာယုံစူးစိုက်နိုင်စွမ်းနည်းခြင်းတို့ပဲဖြစ်ပါတယ်။ပါမုခ Professor Osmo Gondola ကတော့အလုံးအကျွမ်းတွေးတော်တဲ့အခါလိန်ခံစားမှုအထွတ်အရောက်မနိုင်ပါဘူး။တွေးတော်ခြင်းဟာစိတ်ခံစားမှုကိုစတင်ဖြစ်စေတာဆိုပေမဲ့တွေးတော်ခြင်းရက်သွားတဲ့အခါမှာလိန်ခံစားမှုအထွတ်အရောက်တာဖြစ်တယ်လို့ဆိုပါတယ်။အမျိုးသမီးတွေလိန်ခံစားမှုအထွတ်အရောက်ဖို့စိတ်ရဲ့အရေးကြီးပုံကအတွေးများကလိန်ခံစားမှုအထွတ်အရောက်ခြင်းကိုအဓိကတက်ရောက်စေနိုင်ပါတယ်။လိန်စိတ်တက်ကြွနေတဲ့အမျိုးသမီးဟာလိန်ခံစားမှုအထွတ်အရောက်ဖို့ခက်ခဲပါတယ်။အမျိုးသမီးလိန်အိမ်ကအစိတ်နဲ့ရင်သားများကိုလှုံ့ဆော်ခံရခြင်းကိုတွေးတဲ့အခါနဲ့ကိုယ့်ဘာသာလှုံ့ဆော်တဲ့အခါမှာတက်ရောက်တဲ့ဦးနှောက်အပိုင်းတွေကတစ်ခုနဲ့တစ်ခုမတူပါဘူး။အမျိုးသမီးလိန်အိမ်ကအစိတ်လှုံ့ဆော်ခြင်းနဲ့ခံစားချက်အထွတ်အရောက်ခြင်းဇီဝဗေဒနဲ့ခန္ဓာကိုယ်အင်္ဂါဖွဲ့စည်းမှုတွေကိုခဏအသာထားအောင်အမျိုးသမီးတွေဟာမအင်္ဂါအစိတ် clitoris ကိုသူတို့အတွက်လိန်ခံစားမှုအထွတ်အရောက်စေနိုင်တဲ့အကြောင်းကိုသိကြပါတယ်။ American Indiana ပြည်နယ် Bloomington မြို့ရှိ Indiana တက္ကသိုလ်မှလေ့လာချက်အရအမျိုးသမီး36.6%ဟာ clitoris ကိုလှုံ့ဆော်ပေးမှလိန်ဆက်ဆံချိန်မှာခံစားမှုအထွတ်အရောက်ကြောင်းနဲ့ရှိခဲ့ပါတယ်။ကျန်36%ကတော့ခံစားမှုအထွတ်အရောက်ဖို့အတွက် clitoris ကိုလှုံ့ဆော်ပေးစရာမလိုပေမဲ့ဒီလိုလှုံ့ဆော်ပေးခြင်းကလိန်ခံစားချက်ကိုမြင့်တက်စေကြောင်းဆိုခဲ့ပါတယ်။ကျန်18.4%ကတော့အမျိုးသမီးအင်္ဂါအတွင်းလိန်ဆက်ဆံခြင်းနဲ့တင်လုံလောက်ပြီလို့ဆိုပါတယ်။ဒါအပြင် clitoris ကိုလှုံ့ဆော်ရမှာလဲအမျိုးသမီး3ပုံ2ပုံကတိုက်ရိုက်အပေါ်အောက်ရွှေ့လျားခြင်းပုံစံစက်ဝိုင်းပုံစံဘေးဘက်ရွှေ့တဲ့ပုံစံတွေနဲ့တိုက်ရိုက်လှုံ့ဆော်ပေးခြင်းကိုကြိုက်နှစ်သက်ကြတယ်လို့ဆိုခဲ့ပြီးအမျိုးသမီး10ယောက်မှာ1ယောက်ကတော့ကြမ်းကြမ်းတမ်းတမ်းလှုံ့ဆော်ပေးခြင်းကိုကြိုက်နှစ်သက်တယ်လို့ဆိုထားပါတယ်။ကျန်အမျိုးသမီးများကတော့အားမပါတဲ့လှုံ့ဆော်ခြင်းကိုသာကြိုက်နှစ်သက်ကြတယ်လို့ဆိုခဲ့ပါတယ်။ဒီအချက်တွေအရာသိရတဲ့အချက်ကတော့အမျိုးသမီးတွေလိန်ခံစားမှုအထွတ်အရောက်ဖို့အတွက်ပုံတင်နည်းမရှိပဲအမျိုးသမီးတဦးတယောက်အကြိုက်ခြင်းကလည်းကွဲပြားနေနိုင်ပါတယ်။အမျိုးသမီးတွေဘလို့အရာတွေကိုကြိုက်နေတတ်ကြတယ်လဲ။ American Indiana ပြည်နယ် Bloomington မြို့ရှိ Indiana တက္ကသိုလ်မှလိင်မှုကျန်းမာရေးစင်တာပါမို့ခ Professor Debbie Herbenick ကအမျိုးသမီး1046ယောက်နဲ့အမျိုးသား1985ယောက်ပါဝင်တဲ့အဖွဲ့ကိုဘလို့လိင်မှုကိစ္စတွေကိုကြိုက်နှစ်သက်ကြတယ်လဲဆိုတာမေးမြန်းခဲ့ပါတယ်။ဒီစစ်တမ်းအရအမျိုးသားအမျိုးသမီးတွေလိင်မှုကိစ္စတွေထဲမှာအကြိုက်ဆုံးအရာတွေကတော့တိုက်ရိုက်လိင်ဆက်ဆံခြင်း69.9%ပွေဖတ်ခြင်း60.2%လိန်ဆက်ဆံခြင်းနန်းရှုပ်ခြင်း49.3%လိန်ဆက်ဆံခြင်းကြည်နူစွာရာစကားများပြောဆိုခြင်း46.6%လိန်ဆက်ဆံခြင်းနှိမ့်နှိပေးခြင်း45.9%ညင်သာလေလိန်ဆက်ဆံခြင်း45.4%ပြားဖြင့်လိန်ဆက်ဆံခြင်း43.3%အပြာစုပ်ဝင်ကားများပါဝင်တဲ့အချိဆက်ကားများကိုကြီးစုခြင်း41.9%အခန်းအပြင်အစဉ်ကလိန်စိတ်ကိုနှိုးဆူနိုင်ခြင်း41.3%လိန်ပိုင်းဆိုင်ရာဆွဲဆောင်မှုရှိတဲ့အတွင်းခွင်ဝှက်ထိုင်းထားခြင်း41.2%မကြာခဏလိန်ဆက်ဆံခြင်း40.4%ဒီလေးလာချက်အရာသိရှိလာရတဲ့အရေးကြီးဆုံးအချက်တစ်ချက်ကတော့အမျိုးသမီးတဦးတယောက်ညမကြိုက်တဲ့လိမ်မှုကိစ္စလုပ်ငန်းဆိုတာမရှိတာပါပဲ။ဥပမာပြောရရင်အမျိုးသမီးများစွာကအပြရုပ်ရှင်ဇာတ်ကားများနဲ့ရာဂနိုးဆိုပေးနိုင်တဲ့ဇာတ်ကားများကိုမကြိုက်ကြပြီမဲ့17.4%ကကြိုက်နှစ်သက်ကြပါသေးတယ်။လိင်ဆက်ဆံခြင်းပွင့်လင်းမှုရှိခြင်းကအဓိကကြပါတယ်။ဒီအချက်ကအဓိကကြတဲ့အချက်မှလူတိုင်းနှီးပါသိမှထင်ပါတယ်။ပွင့်လင်းမှုမရှိတဲ့အခါအမျိုးသမီးတွေနဲ့လိင်ခံစားမှုအထွတ်ရောက်ဖို့ပိုခက်ခဲပါတယ်။
အမျိုးသမီးတွေဟာလိင်ပိုင်းဆိုင်ရာစန္ဒတွေကြိုက်နှစ်သက်တဲ့အနေအထားတွေပြဿနာတွေကိုအဖော်ဖီတူနဲ့ပွင့်လင်းစွာပြောဆိုမယ်ဆိုရင်လိင်ခံစားမှုအထွတ်ရရောက်ဖို့လွယ်ကူပြီးခံစားချက်မြင့်တက်စေနိုင်ပါတယ်။ညီကုန်းအနေနဲ့လိင်ကိစ္စဆိုတာပျော်ရွှင်မှုနဲ့တိုက်ရိုက်ဆက်နွယ်နေတာပါ။အဖော်ဖီတူနဲ့လိင်ပိုင်းဆိုင်ရာကြိုက်နှစ်သက်ချက်တွေကိုပွင့်လင်းစွာဝေမျှနိုင်ခြင်းကလိင်ခံစားမှုပြည့်စုံဖို့အတွက်အဓိကနည်းလမ်းတစ်ခုထဲမှာပါပါတယ်။